မင်္ဂလာပါတင်းအလုပ်ကိုပိုမြန်မြန်ပိုလွယ်လွယ်နဲ့ပိုထိရောက်အောင်လုပ်ချင်ပါသလားအဲ့ဒါဆိုရင်ဒီနေ့ပြောမယ့် AI နည်းပညာတွေဟာတင်းအတွက်မဖြစ်မနေတည်ထားတဲ့အရာတွေပါအခုခေတ်မှာ AI ဆိုတာကနည်းပညာတစ်ခုတာမကအလုပ်လုပ်ပုံကိုပြောင်းလဲပေးနေတဲ့ tool တစ်ခုဖြစ်နေပါပြီအချို့လူတွေက AI ကိုအဆုံးချပြီးအချိန်ကိုချွေထားပြီးဝင်ငွေတိုးတက်နေချိန်မှာမတိသေးတဲ့သူတွေကတော့အချိန်ကုန်ပြီးအခက်အခဲတွေကြုံနေရတတ်ပါတယ်။ဒါဆိုရင် AI ကိုကိုယ့်အလုပ်အတွက်ဘယ်လိုအဆုံးချနိုင်လဲ။ပထမဆုံးနေ့စဉ်လုပ်ငန်းတွေကိုလွယ်ကူအောင်လုပ်ပေးနိုင်ပါတယ်။ email ပြန်ခြင်း report ရေးခြင်း data စုစည်းခြင်းတွေကို AI ကမိနစ်ပိုင်းအတွင်းမှာပဲလုပ်ပေးနိုင်ပါတယ်။တဲ့အတွက်အချိန်ပိုပြီးတန်ဖိုးရှိတဲ့အလုပ်တွေကိုအာရုံစိုက်နိုင်စေပါတယ်။ဒုတိယ content creation အတွက်အရန်အဆုံးဝင်ပါတယ်။ YouTube video idea မရှိဘူးလား Facebook post မရေးတတ်ဘူးလား AI ကိုမေးလိုက်ရုံနဲ့ idea script caption hashtag အားလုံးကိုရနိုင်ပါတယ်။တယောက်တည်းနဲ့ content creator တယောက်လိုအလုပ်လုပ်နိုင်လာပါပြီ။တတိယ design နဲ့ editing အလုပ်တွေကိုပို့များစေပါတယ်။ photo editing video editing thumbnail design AI tools တွေက click အနည်းငယ်နဲ့ professional quality ထိရောက်မှုကိုပေးနိုင်ပါတယ်။ skill မများသေးတဲ့သူတောင်မှ quality ကောင်းတဲ့ output ရနိုင်ပါတယ်။စတုထငွေရှားနိုင်တဲ့အခွင့်အလမ်းတွေဖန်တီးပေးပါတယ်။ freelancing လုပ်နိုင်ပါတယ်။ content creator လုပ်နိုင်ပါတယ်။ AI tools တွေတောင်းပြီး service ပေးနိုင်ပါတယ်။ဥပမာ script ရေးပေးခြင်း voice over လုပ်ပေးခြင်း video editing လုပ်ပေးခြင်းတို့ပါနောက်တစ်ချက်အရေးကြီးတာက AI ကိုအဆုံးသုံးနိုင်တဲ့သူတွေကအနာဂတ်မှာအခွင့်အလမ်းပိုများပါတယ်။ AI ကိုမသုံးတတ်သူညင်သုံးတတ်သူစားမှာကွာခြားမှုကတထေးသေးကြီးလာနေပါပြီ။ဒါကြောင့် AI ကိုကြောက်နေမယ့်အစားစတင်အဆုံးချကြည့်ပါ။တဲ့အလုပ်ကိုလွယ်ကူစေမယ့်တူတစ်ခုအဖြစ်အဆုံးသုံးပါ။အချိန်ကြာလာတာနဲ့အမျှ AI ဟာတဲ့အောင်မြင်မှုကိုကူညီပေးမဲ့အရေးကြီးဆုံးဘာနာတယောက်ဖြစ်လာနိုင်ပါတယ်။ဒီဗီဒီယိုကိုအဆုံးဝင်တယ်လို့ခန်းစားရင် like and subscribe လုပ်ဖို့မမေ့ပါနဲ့။နောက်ထပ် AI နီလန်းကောင်းတွေကိုဆက်လက်မျှဝေပေးသွားပါမယ်။ကျေးဇူးတင်ပါတယ်။